အားလုံးပဲမင်္ဂလာပါခင်ဗျာ။ခொနည်းသားသမီးပေါင်းစိတ်ချမ်းသာခြင်း၊ကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေလို့ဥစွာပထမဆုတောင်းပေးလိုက်ပါရခင်ဗျာ။ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်တို့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမလေးခိုင်ဆွေစင်သင်းရဲ့တပတ်စာတဲတော်ဘေးရင်ဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ။ဆရာမလေးခိုင်ဆွေစင်သင်းရဲ့24ရက်12လ2020ထိတပတ်စာတဲတော်ဘေးရင်ဟောဆန်းကြီးကိုကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာ။ဒီဟောဆန်းကြီးကိုနားမစင်ခင်မှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကိုစက္ကူပြရရသေးဦးဆိုရင်စက္ကူနဲ့နှစ်ပြီးအားပေးသွားကြပါ။နောက်တစ်ပတ်များဟောဆန်းများကိုအမြဲနားဆင်နိုင်ရန်အတွက်လည်းဘေးနားကခေါင်းလောင်းလေးကိုတော်ဝင်နေမြောင်တစ်ချက်တော့တီးပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel အားဆိုရင်ဗီဒီယိုဟောဆရာများကိုအမြဲမပြတ်တင်ဆက်နေတဲ့ channel လေးပဲဖြစ်ပါလေခင်ဗျာကဲဆက်လက်ပြီးတော့ဆရာမလေးခိုင်ဆွေစင်သင်းရဲ့ဟောဆရာကြီးကိုဆက်လက်ကြည့်ရှုနားဆင်ခံစားပေးသွားကြပါအောင်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့ပြည့်စုံနိုင်ကြပါစေခင်ဗျာဒီကုဆရာမဟောမယ့်ဟောဆရာလေးကဒီတစ်ပတ်ဆိုတော့18ရက်နေ့မှာ24ရက်နေ့အတူတပတ်စာဟောစရံလေးပဲဖြစ်ပါတယ်။18ရက်12လ2020မှာ24ရက်12လ2020ရဲ့အတူဆရာမတပတ်စာဟောစရံလေးဟောပြောပေးမှာပဲဖြစ်ပါတယ်။ပထမဦးဆုံးတနင်္ဂနွေသားသမီးကနေစတင်ပြီးတော့ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။ဆရာမရဲ့ယခု live play ကို like and share လေးလုပ်ပေးပါ။ group တွေမှာလည်း share ပေးပါလို့ဆရာမတောင်းဆိုပါတယ်နော်။တနင်္ဂနွေသားသမီးဒီ18ရက်12လ2020မှာ24ရက်12လ2020တပတ်စာကိုကြည့်လိုက်တဲ့အခါမှာတနင်္ဂနွေသားသမီးတွေအလုပ်လုပ်တဲ့အခါမှာအကြံဉာဏ်ကောင်းတွေကိုထွက်ရှိပြီးတော့မိမိလုပ်နေတဲ့အလုပ်မှာလည်းအစီအပြေအောင်မြင်ပေးလို့နှမိတ်တွေးရပါတယ်။နောက်တစ်ခုကကြတော့မိမိလုပ်နေတဲ့အယောင်းဝယ်ပဲဖြစ်ဖြစ်မိမိလုပ်နေတဲ့လက္ခဏာဝန်ထမ်းပဲဖြစ်ဖြစ်အလုပ်အကင်မှာပြန်ဆန်းကင်းပြီးတော့မှမိမိလုပ်ချင်တဲ့အရာတွေဟာရည်ရွယ်ချက်အတိုင်းပန်းနိုင်ကိုရောက်မယ်လို့တွေးရပါတယ်နော်။ဥစ္စာပစ္စည်းစည်းစိမ်နဲ့ပတ်သက်ပြီးတော့ဝင်လာမယ့်စိတ်တဲတဲဆိုတဲ့နမိတ်ကက်ကလေးကိုရရှိပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးမိတ်ဆွေတွေဒီတစ်ပတ်ထဲမှာငွေကြီးနဲ့ပတ်သက်ပြီးတော့လက်လာဘတွေအလွန်ပွင့်လန်းလာသလိုမိမိရည်ရွယ်ထားတဲ့တန်ဖိုးကြီးတဲ့ပတ်သက်တဲ့ပစ္စည်းတွေဥပမာကားတွေ၊ယင်းတွေနောက်တစ်ခါကျတော့ရွှေငွေရတနာတွေအဲ့ဒီလိုမျိုးတန်ဖိုးကြီးတွေနဲ့လည်းပတ်သက်ပြီးတော့လည်းပဲရည်ရွယ်ထားတဲ့ကိစ္စအရရတွေဟာမိမိလက်ဝယ်ကိုပိုင်ဆိုင်ရမှာပဲဖြစ်ပါတယ်။မိတ်ဆွေကံဆရာသမားကံအလွန်အလွန်ကိုကောင်းနေပါတယ်။တနင်္ဂနွေသားသမီးမိတ်ဆွေတွေဟာမိမိအနေနဲ့ဆရာသမားတွေရဲ့ကူညီခြင်းစောင့်ရှောက်ခြင်းပံ့ပိုးခြင်းကိုလည်းရရှိတဲ့အပြင်ပညာရည်နဲ့ပတ်သက်တဲ့အလုပ်လုပ်တဲ့ကိစ္စတွေမှာလည်းအဆင်ပြေအောင်မြင်ပေးလို့တွေးရပါတယ်။နောက်တစ်ခုကမိမိအိမ်နဲ့ပတ်သက်တာစိုင်းကန်းနဲ့ပတ်သက်တဲ့ကိစ္စရည်တွေအလွန်အလွန်ကိုကောင်းနေပါတယ်။အိမ်ငှားကျင်တဲ့သူတွေလည်းပဲအိမ်အမြန်ဆုံးဈေးကောင်းကောင်းနဲ့အငှားရရှိပါမယ်။စိုင်ကန်းငှားလူတဲ့သူတွေကလည်းစိုင်ကန်းနဲ့ပတ်သက်ပြီးအစီအပြေချုံးမွေစွာငှားရမှုတွေရရှိပါမယ်။ရောင်းတင်တာဝယ်ကျင်တဲ့သူတွေလည်းပဲအိမ်ငှက်ကိစ္စစိုင်ငှက်ကိစ္စတွေအစီအပြေအောင်မြင်ပါလိမ့်မယ်။အိမ်ကအကြီးကဲနဲ့ပတ်သက်ပြီးတော့အကြီးကဲအတွက်ပူပန်စရာအကြီးကဲအတွက်ကျန်းမာရေးအတွက်စိတ်တည်ငြိမ်ရတာစိတ်တည်ရှုပ်ထွေးရတာဒါမျိုးလေးကြုံရတတ်ပါတယ်။အိမ်ကညီကိုမောင်နှမသားသမီးအောက်လန့်ငယ်သားမိမိခေါ်ထားတဲ့သူတွေခိုင်းထားတဲ့သူတွေနဲ့ပတ်သက်ပြီးတော့စိတ်တည်ပင်ပန်းရတာစိတ်တည်မွန်းကျင်ရတာစိတ်ချမ်းသာမှုတွေနည်းပါးနေတာဒါမျိုးလေးကြုံရတတ်ပါတယ်။ရန်အန်ဒီရရှိနေပါတယ်ခင်ဗျူးစိတ်ပါရန်အန်ဒီရဆိုတာကလေဆူဆူဝါးဝါးမဟုတ်ပဲနဲ့မိမိကိုစိတ်အနှောက်ရှက်ဖြစ်စေတဲ့ရန်အန်ဒီရမျိုးတွေကြုံရတတ်ပါတယ်။ဒါကြောင့်ဒါလေးကိုသတိထားပေးပါအဲ့ဒီတော့မိမိအနေနဲ့ဒီတစ်ပတ်လုံးမှာဘာသာရေးကိုအရင်ပတ်တွေကထက်ကိုပို့ပြီးတော့မှလှုပ်ဆောင်ခြင်းအတွင်မိမိရဲ့ယဉ်အန်ဒီရကိုကာကွယ်စီမှာပဲဖြစ်ပါတယ်။အချီးနဲ့ပတ်သက်ပြီးတော့အလွန်ကန်ကောင်းပါတယ်။ချစ်သူရည်စားရှိတဲ့သူတွေဆိုရင်မိမိချစ်သူနဲ့ခရီးအတူသွားရတာမိမိချစ်သူနဲ့မိမိရည်ရွယ်ထားတဲ့ကိစ္စရပ်တွေအစဉ်ပြေလို့ရွှေလက်တွဲရတဲ့အထီးကိုစဉ်းစားတတ်ပါတယ်။အိမ်တော်ရှင်မိဆွေတွေအတွက်ကကြတော့သားသမီးယရနာကိုထွန်းကားဖို့ရှိပါတယ်။ကံအားကောင်းပါတယ်။သားသမီးယရနာမထွန်းကားသေးပဲနဲ့အရင်ထွန်းကားထားပြီးသားသားသမီးနဲ့ပတ်သက်ရင်လည်းပဲသားသမီးနဲ့ပတ်သက်တဲ့သတင်းကောင်းလေးတွေသားသမီးနဲ့ပတ်သက်တဲ့အကျိုးမြတ်ရရှိစေတဲ့အကြောင်းအရာလေးတွေကိုတွေးရှိမှာပဲဖြစ်ပါတယ်။ကျမ်းမာရေးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေဟာခြေစစ်လေးတွေကြိုက်တာခဲတာနာတာကျင်တာခလုတ်တိုက်လို့ခြေသေးတွေပဲ့သွားတာဒါမျိုးတွေလည်းဖြစ်တတ်ပါတယ်ဂရုစိုက်ပေးပါ
ยิ่งเจ้ามือจีเดียขามาที่จะไปยิ่งเจ้ามือฮะมิมิสิกูกำลังพยองเลยจีนี่จะคุยจะคุยสุดลูกพยองเลยมือเลยยาวชิลามาเป็นพี่ปารีถ้าอภิมิมิลูกชิเนจีเวจีดีฮะจะพี่จีกูเอาเมียนลาเป็นจะไม่ดีกูเลยยาชิปารีมวยชิเนปัตตาบิดอเลยอิมเมเตม่ามวยกันนี่กำบิดอเลยเลชเชมิลูกตุยามาเรโน ที่จะไปกูที่ดูการสั่นลู่ดูแต่นิ่งรีดาดมีไม่สวยดีที่จะลงหัวอภัยกันไปดูที่ดูการสั่นไม่สวยที่แกอะไรก็ไม่มาไปพี่ปารีไอ้รถแกเนี่ยปัตเตอร์ช้าช้าตัวลู่ดีกูลู่สองดีเข้ามาเลยบีมีบังการแกอ้าตาเลยลู่ดูอย่าบาร์เนาะแล้วลาบานเนี่ยปัตเตอร์ตู้ดูบ้ากูชี้ชาตัวชี้ชาเลยไม่สวยดีงูจีเนี่ยปัตเตอร์ไปดูปีกันชาเลยไม่สวยดีสวย สิ่งนั้นเสียดีจะคุยจะคุยจังหวะพามีมิมิเอ๋ลงเนี่ยพัฒนามิมิเอ๋ดีสกับพี่สุยยาเก่งสายสุยเนาะสิ่งที่ว่าเลยมีเสียเสียชีเดียเป็นสันนิษฐานเนาะไม่อยากเป็นเนี่ยเจ้าจานีว่าเลยมีอารมณ์เนี่ยพัฒนาไปดูผู้พันเสียบารีชีเลยสิรู้สาวสาวรุ่งอาเซียมาพยองเกิดรู้ได้แข่งกันลีดีกูอยู่ใส่บีบ้าไอ้รอดีได้แข่งลีดีกูเก่งสิ่งเจเน่ป้าพยองเจเน่สุยเนาะพัฒนาอีกูยังอ่ะถ้ากูกูบีรอดลูกแข่งจริงด้วย ยังอันนี้ได้แค่นี้กูก้าวเข้าสิมาเว็บพี่ปารีถ้าอภิมิมิอันนี้เนี่ยนุ่งตัวปูรีตาธรรมดาเรทีสุเรกาทาริกูนี่สินี่สินปงแม่เสียกันนี่นั่นสิเลียดีกูเดี๋ยวฉันลงไปดีเนี่ยต้องไปป้องมาลีสิตัวจริงด้วยยังเอาป้องอันนี้เอาป้องอะไรใครเอาป้องกูก้าวเข้าสิเรียบีงูจีเนี่ยพัตตาบิดอวันลาไม่สุเรนไม่ดีฮาเลยเท้าเสียกูงูรีวันลาบิดอ มิมิพี่เจเนกิสามิมิลูเจเนกิสามิมิยูเอเรกิสาริกูทำยาวไปดอเอาเมียนซีมาเว็บพี่ปาร์เรชินกูรู้ก้าวเสร็จแล้วน้าเสียมาว่าดอตอนนี้ละตอนมีมาเป็นฮอลเลนีเว็บพี่ปาร์ขมิ้นเสร็จแล้วน้าเสียไปดอจะมาขมิ้นตอนนี้ละตอนมีมาเป็นพี่ปาร์เองตอนนี้ละตอนมีไม่สวยดีที่จะไปเที่ยวมามิมิลงดีเนี่ยลงดีมายายากูมิมิบังการีไปดอตาจียาชีไปดอมิมิบังการีไปดอ พาลีเวลูไลลูไลลูไลเดียอาลงฮะเส้นพี่เมย์เอาเมย์เมย์ดูดูยาบารีแล้วทุกคนยังเวลูไกเนี่ยไม่สวยดียังเวลเนี่ยปัตตาบิดอยังบ้านเวบันนี่ปุ่นแล้วเมย์น้าเมย์เมย์ดีเนี่ยเมย์กูไม่สวยดีทุกวาระยังเวใส่มาลูซิการะทารีดีดูยาบารีเวลาลูไกเนี่ยดูดีลากาซาลูไกเนี่ยไม่สวยดีเลยเบ้แต่ลูจีจีเกอรี่เนี่ยกูยี่ทั่วไปก็มีกูยังชีบีโร่ไม่มีลูนี่อะไรลูดีมาซาซาอะไรอย่างเส้นพี่เอาเมย์เมย์ดูดูยาบารี อุตส่าห์พิจิเนปัตตาบิดอเวลาวุชิบารีก้าวเวเมลูจีเวทาร์เรมิสวีรีมาจากเกียบไปตอนเดือนมาการีเวลาวาลีเมวิจิเนปัตตาบิดอจีแมนทาร์เรมิสวีรีมาจากเกมังวีรีเวลาบารอมิชุยเซมเนปัตตาเดจอมยาเยรันเนปัตตาบิดอแต่มูจีเยปิซีรีเนปัตตาบิดอจีเวทาร์เรมิสวีรีเวลาวาลีเมเอรอดีเดเป็นมาตินลาตาบิมิสวีรีฮะมิมิลูจีนจอมจาร์เรย่ามันดมยามิมิจิโก ยังสิลามีดูดูยาบาร์เองไม่สวยเนี่ยพัตตาเย็นอ๋อกูยินดีส่งไม่สวยเนี่ยแล้วคุยอะไรไปเองยินดีส่งไม่สวยเนี่ยแล้วคุยอะไรเข้ามามิมิชิชินเนี่ยแต่ย้อนสิ่งนี้เนี่ยคุยความจริงสุดยาลิวดูยาบาร์เองอุปมาคือทวดวาระแต่มาโมบยังช่วยทวาระแต่มาโมหูนั่งยังเช่าทวดวาระดีลูมิวเนี่ยแล้วคุยทวาระฮาลิวดูยาเรนอ๋อ เอเนี่ยปัตตาบิดอเอเนี่ยปัตตาเด็กกิสายแดงกิสายแดงมาลูกมาเจ้ามือเด็กคุยจะคุยสุดรู้จังหวะจะปารีน้องมิมิสิทธิ์เฮียเลยเบ้มิมิยิ้วเอทาร์เอกิสาลีเดมาเอี่ยวเบียร์ร้านอ๋อเอเนี่ยปัตตาบิยิ้วเอทาร์เอกิสาลีเดมาส่วนมาพี่เพนเนี่ยมิมิจะอุเรด้วยส่วนสิบปีเลยเอเนี่ยปัตตาบิยิ้มเพนเอกิสาลีส่วนพี่ผัวยันนี่นี่เลยเอารอดีด้วยกูกูว่าสิมาเก่าเนี่ยจะคุยจะคุยพี่เนี่ยมาเว้ชิบารี สิมิวนี่กูมองมาเองกูยี่เท่าเป็นกองนี่กูยัดจะไปมิมิบ้าสิมิวตาเจเนปัตตาบิโรยังวิ่งไปพี่ยันนี่ไปพี่อันลู่อันจังกูอันจังพี่บิโรมาอุ้ยเรื่องเวลาวุชิบารีไอ้เราสิมิวริกาเก้รู้ไหมพี่อันลู่เนปัตตาบิโรลงเมื่อส่วนดูรอดเรามาดีไหมไอ้เราลู่เลยบ้าพี่อังลู่เลยบ้าสิบิโรอันนี้ดูอาบีอาเมียวดีเลยจังหวะจะไป ยังอันนี้ลงว่าไม่ใช่บ่าวใช่เออเดี๋ยวนี้เราตัดมีไม่สวยดีค่ะยังอันนี้เรื่องเกี่ยงสิบีกูรู้เดี๋ยวลงงานในมาซาซาอย่าอย่าตุลุมานเนี่ยมาดูเว้นนี่ทุ่งจ้าหูดีดีกูตุ้ยเชียมาเว็บพี่ปารีอ่ะชีเนี่ยปัตตานีเนาะมีมีชิดตัวเนี่ยตุลุดังแล้วเนี่ยพี่ดีเดสระก็โอ้ชิดตัวเนี่ยกว่ากันนี่มาตุลุดังแล้วพี่ด่า
ချစ်သူနဲ့ပြက်မဲ့ဆဲဆဲလေးမှာသူတို့တို့တွေဖြစ်နေတာအဲ့ဒီလိုမကောင်းတဲ့နမိတ်ကလေးတွေကိုတွေးနေရပါတယ်အဲ့တော့တနင်္လာသားသမီးမိတ်ဆွေတွေချစ်သူကြီးစားနဲ့ပတ်သက်ပြီးမိမိဘက်ကမပြက်နိုင်ပါဘူးဆိုရင်တော့တင်းကြီးခံမှာချစ်သူဆက်သွယ်လာတာကိုစောင့်ပါအဲ့တော့တကယ်အခုလောလောဆယ်မှာပြက်မဲ့ဆဲဆဲဖြစ်နေတဲ့မိတ်ဆွေတွေဆိုရင်လေဒီလိုတပတ်အတော်အတွင်းထဲမှာချစ်သူကိုစကနေ့
मा मिमी खे मो फे दुगा ये तो आ रहा मिमी जनी फे दुगा तने जी थो आ रहा अरो अरा रे हा कौन तो नमे कौन तो अटे कौन तो थे सुरे या ली बे तुया बा रे जमाई ने पत भी सूझो मी बाबू अधिक मटन नारे सुरा तुआ लाई ने माइकने मूरा गाँव ने कैडा ये यहाँ पे लो आज लो तुया ने रा डलाउ डो खा जाया थे पा रे ये जमु ए जमु जी ने गो जी रे खा मा मिमी ने ए जमु रे मसी दी बने टकू भी टकू सो तो लो पूबन से आ ली रे हा चौने आ पा रे अरे पूबन से आ सुरा ए ओ चाउ पु भी रो बे पूबन बाबा दी दे बे अट्वे ठी दो गन सन लो तो मेस वे रे เนี่ยตะลงโอ้ป้ายแกนพี่รอทีโตกันซ้ําเมย์สวยอธิกันอะไรก้าวดีมาเว้ยဖြစ်ပါတယ်နောက်တစ်ခုကแกเนี่ยပတ်သက်တဲ့ငွေတွေလည်းဝင်လာဖို့ရှိပါတယ်แกအားအရန်ကောင်းနေပါတယ်လက်လာပါတဲ့ပတ်သက်ပြီးတော့ဝင်လာပါလိမ့်မယ်လက်လာပါတွေအလုံးကိုပွင့်လန်းလာပါလိမ့်မယ်မိမိချစ်တဲ့သူမိမိခင်တဲ့သူတွေဇီယာနေပြီးတော့ငွေကြီးထောက်ပံ့ကောင်းတွေကိုလည်းရရှိစေမှာပဲဖြစ်ပါတယ်အားလုံးเนี่ยပတ်သက်ပြီးတော့
ပြီးတော့ဒီမှာဒါသမီးတွေကိုလူအပ်နေတဲ့အရာတွေတောက်လျှောက်တွေ့နေရတဲ့အတွက်ကြောင့်စိတ်ထဲမှာမတင်မကြတွေဖြစ်တတ်ပါတယ်အဲ့တော့တင်းလာဒါသမီးတွေအတွက်ဆရာမယရီယာလီပေးခြင်းပါတယ်အရောင်းဝယ်လုပ်ကိုင်းတဲ့သူတွေရောချီးနဲ့ပတ်သက်တဲ့ကိစ္စတွေကိုဆရာမကြီးနဲ့ပတ်သက်ပြီးတော့တခုခုလေးအဲ့လိုချွေးနေတဲ့သူတွေအတွက်ကိုလူအပ်တဲ့ယရီယာလီပေးခြင်းပါတယ်နော် ပြုလို့ဆောင်ရမယ်ယရီယာလီကမိမိဟိုပေါ့နော်မိမိအိမ်နီးနားခြင်းပါပဲရှိရှိဒါမှမဟုတ်လို့ရှင်မိမိတငယ်ချင်းတွေမှာပဲရှိရှိဟိုခရီးထွက်မဲ့သူကိုလမ်းစီကလေးတက်နိုင်တယ်လို့သူပြောလိုက်ပါတဲ့ဒါဆိုရင်တော့လူရင်ဆန္ဒတွေပြည့်စုံစေပြီးတော့မိမိပြည့်ကျင်တဲ့ကိစ္စရည်တွေဟာအောင်မြင်စေမှာပဲဖြစ်ပါတယ်ရှင်အခုတကားဆက်လက်နားဆင်ရမှာကတော့ အင်္ဂါသားမိများတွေဟောစဉ်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာအင်္ဂါသားမိများတွေဖြစ်ပါတယ်ရှင်ရနေပါ21ရက်ဒီတပတ်စာဟောစနလေးဟောပြောမှာပဲဖြစ်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဆရာမကလူတွေထဲမှာအများကြီးရှယ်ပေးထားတဲ့အကူလားအမလားကျမ်းမာပါတိချမ်းသာပါစေစိတ်ချမ်းသာကိုယ်ချမ်းသာပြီးတော့လူရင်စနာတွေတလုံးတဝပြည့်စုံပြီးတော့နေ့စဉ်နေ့တိုင်းမှာအသက်
ောင်းပေးပါတယ်နော်ကျေးဇူးများတင်ပါတယ်ရှင်အင်္ဂါသားသမီးတွေဒီတစ်ပတ်ထဲမှာမိမိလုပ်နေတဲ့လက်ရှိအလုပ်မှာအပြိုင်ပေါ်နေတယ်မိမိလုပ်နေတဲ့နေရာမှာစိတ်နှောက်ရှက်တွေပေါ်နေတယ်မိမိရည်ရွယ်ထားတဲ့ကိစ္စလေးမှာနှီးနေတယ်မဖြစ်သေးဘူးကြံ့ကြာနေတယ်အယောင်းဝယ်နဲ့ပတ်သက်ပြီးတော့အယောင်းဝယ်ကောင်းတော့မလို့လို့နေဒီနေ့ကောင်းတယ်မနေ့ပြန်ပါတယ်ဒီနေ့ကောင်းတယ်မနေ့ပြန်ပါတယ်အဲ့လိုပုံစံမျိုးလေးနဲ့အဲဖြစ်နေမှာပဲတွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ဥစ္စာပစ္စည်းတွေဟာမိမိရှိနေတဲ့အရာလေးတွေကိုထုတ်သုံးရတတ်ပါတယ်ဒါပေမဲ့ခဏပဲဒီတစ်ပတ်အတော်အတွင်းထဲမှာဒီနေ့ထုတ်သုံးတဲ့နှစ်ရက်လောက်နေကိုပြန်ပြီးတော့အဲ့ဥစ္စာပစ္စည်းတွေကိုပြန်ပြီးတော့ရရှိမယ်လို့တွေ့ရပါတယ်မိတ်ဆွေနဲ့ပတ်သက်တဲ့ကိစ္စရတဲ့အခက်အခဲတွေရှိနေပါတယ်မိတ်ဆွေစီကနေပြီးတော့မှငွေကြေးကိုရမယ်လို့ရည်ရွယ်ပြီးပါမှာပြီးတော့မှမိတ်ဆွေဘက်ကလည်းမကူညီနိုင်ကိုဘက်ကလည်းဒီတစ်ဖက်မှာပြောဆိုထားတဲ့ကိစ္စရကလေးလည်းရှိနေတယ်အဲ့တော့ဂျားတဲ့ကနေကိုကဂရီတွေပြတ်တယ်တစ္ဆာတွေပြတ်တယ်အဲ့လိုပုံစံမျိုးလေးတွေကျွမ်းဝတ်တတ်ပါတယ်မလို့အဖက်ငွေကြီးကိစ္စတွေစကားပြောဆိုရမယ်နောက်မြင်းနဲ့ပတ်သက်ပြီးတော့အယောင်းဝယ်လုတ်ကင်မိမိတ်ဆွေတွေအင်္ဂါသားသမီးတွေဆိုရင်ဒီတစ်ပတ်ထဲမှာအယောင်းဝယ်တွေမဖြစ်ဘူးအယောင်းဝယ်တွေပြတ်မယ်ဒါကြောင့်မို့လို့အယံကန်ရောအာသွန်ခွန်ဆိုင်ကြီးစိတ်ထဲမှာနှစ်ပြီးတော့မှမထားထားနေဒီတစ်ပတ်ကိုကြောလွန်သွားပြီဆိုတဲ့အခါမှာမြေကိစ္စနဲ့ပတ်သက်ပြီးတော့အဆဆရရရောင်းဝယ်ရင်အဆင်ပြေမင်းတကယ်လို့လားဒီတစ်ပတ်ထဲမှာရောင်းလိုက်ပြီဆိုရင်လည်းဈေးကောင်းလုံးဝမရဘူးအဲ့တော့ဒီတစ်ပတ်ကြော်သွားပြီနောက်တစ်ပတ်ထဲဆိုလို့ချင်တော့တေချာပေါက်ဈေးကောင်းရမင်းလို့ဆရာမတွေ့ရပါတယ်နော်အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာဘာသာရေးအမှုတန်းတွေလုံးဝမင်းအိမ်မှာမိမိနေအိမ်ကိုဘိုးတော်တွေနောက်ပြီးတော့ကြတော့ယဟန်တန်ဃာတွေ
ဆရာတော်ကြီးတွေအိမ်ကိုကြွလာတာနောက်တစ်ခါကျတော့အိမ်မှာအလှူလှုပ်လာတာဒီလိုမျိုးနမိတ်ကလေးကိုတွေ့ရပါတယ်အရန်ကန်ကောင်းတယ်နော်အောင်လငယ်သားသားသမီးနဲ့ပတ်သက်တာညီကူမောင်နှမနဲ့ပတ်သက်တဲ့ကိစ္စရတဲ့အလုံးအလုံးကိုစိတ်တိုင်းကြပြီးတော့အောင်လငယ်သားအကျိုးပေးပေးဆိုတဲ့တပတ်ကာလကိုတွေ့ရပါတယ်။ရန်အန်ရဲ့နှောက်ယှက်လေးတွေရှိတယ်နော်ဂယုစိုက်ပေးရတဲ့ပထမဆုံးကတ်ကဇမတွေ့ခဲ့တဲ့လိုမျိုးမိမိလုံချင်တဲ့ရည်ရွယ်ချက်ကအမြင်နဲ့အဖြတ်ပေါ်နေတယ်အမြင်နဲ့အတိုက်ခံနေပေါ်နေတယ်ဒါကြောင့်မို့လို့ရှေ့ကိုမရောက်ဘဲနဲ့နောက်ကိုနှီးနေတဲ့အရာမျိုးလေးတွေ့ရပါတယ်။ဒါကြောင့်ရန်အန်ရဲ့အတိုက်ခက်ကလေးတွေကိုဂယုစိုက်ပေးပါအခြေအနေနဲ့ပတ်သက်ပြီးတော့မျက်နှာပွင့်လန်းလာပြီအခြေတည်တည်ရရှိတဲ့တည်းခြေသူရည်စားတွေလက်ရှိတွဲနေတယ်ဆိုရင်တော့မိမိခြေသူရဲ့ကျင်နာမှုယူရမှုဂယုဆိုင်မှုလေးတွေကိုရရှိတဲ့တည်းအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်ကောင်းသောပြောင်းလဲခြင်းတွေအလုတ်ကန်ပြောင်းလဲခြင်းနောက်အိန္ဒိယအရွှေပြောင်းပြောင်းလဲခြင်းယာဒုထန်တန်တရနဲ့ပတ်သက်ပြီးတော့ပြောင်းလဲခြင်းအဲ့လိုပြောင်းလဲခြင်းလေးတွေတွေ့ရပါလိမ့်မယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့အာယုံကျောအလွန်ကိုအားနည်းနေပါတယ်အာယုံကျောကြောင့်ဖြစ်တဲ့ဥပမာလက်အကျောညက်တာလက်အကျောတင်တာလက်တွေကပ်နေတာနောက်ပြင်ကျောတွေအောက်နေတာအဲ့ဒါအာယုံကျောကိုညှိပြီးတော့မှဖြစ်စီတဲ့အကြောင်းအရာတွေမှသမျှဂရုစိုက်ပေးပါငြိမ်းချမ်းမှုအခြေအနေကိုကြည့်တဲ့အခါမှာအေးချမ်းမှုငြိမ်းချမ်းမှုတွေရရှိလာပါလိမ့်မယ်မိမိစီကိုငြိမ်းချမ်းမှုတွေရရှိလာမယ်ဆိုတဲ့အကြောင်းတရားကမိမိကိုယ်၌ကဘာသာရေးကိုဆွဲဆွဲမြင်းမြင်းနဲ့လောက်ကင်ထားတယ်ဆိုရင်တော့ငြိမ်းချမ်းမှုဟာတရားဖို့ရောက်ရှိလာမယ်အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့ကိုကလည်းအလုပ်တွေတအားရှုပ်နေလို့ဘာသာရေးကိုမလုပ်ဖြစ်ဘူးဆိုရင်အဲ့ဒီငြိမ်းချမ်းမှုဟာ30ကိုပဲမိမိစီကိုရောက်ရှိလာမယ်အဲ့တော့လူရင်ဆန္ဒကမပြည့်ဘဲနဲ့တူးလူတန်တန်ဖြစ်တဲ့ပါတယ်ကံနဲ့ပတ်သက်ပြီးတော့ကြည့်လိုက်တဲ့အခါမှာသုံးညတစ်လုံးကိုဒီတစ်ပတ်အတော်တွင်အပိုင်ကံပြီးတော့ထီထူးကံဆန်းမဲ့မိတ်ဆွေတွေထီကံအားအလွန်ကောင်းပါတယ်နောက်တစ်ခုကကျတော့ကံနဲ့ပတ်သက်ပြီးတော့ငွေတွေလည်းအစုလိုက်အပုံလိုက်ဝင်လာဖို့အကြောင်းတရားလေးလည်းရှိပါတယ်နော်လက်လာပါနဲ့ပတ်သက်ပြီးတော့အခုလက်ရှိအနေအထားမှာဆိုရင်တော့အလွန်ကိုလက်တိတ်နေတယ်ဘယ်မှဝင်ဝင်မရှိဘူးဝင်လာတဲ့ငွေကြတော့လည်းပဲထွက်ဖို့အတွက်အဆင်သင့်ရရှိနေတယ်အဲ့ဒါမျိုးလေးတွေအတွက်ကိုနည်းနည်းလေးစိတ်ရှုပ်ထွေးရတတ်ပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့မိမိအနေနဲ့ထွေထွေထူးထူးပူပန်စရာမရှိပေမဲ့ကိုလုပ်တဲ့အလုပ်ကလေးတွေကိုပြောမဲ့အကြောင်းအရာလေးတွေကိုဖြစ်ကျင်တဲ့စံနာလေးတွေဟာကိုယ့်ကိုအဖြစ်အစီလေးတွေအဖြစ်အတော့ကလေးတွေအတိုက်ခိုက်ကလေးတွေရှိနေတဲ့အတွက်ကြောင့်မို့လို့မိမိဖြစ်ကျင်တဲ့ရည်ရွယ်ချက်တွေအထမမြောက်ဘဲနဲ့အလွန်ပင်ပန်းပြီးတော့စိတ်တွေရှုပ်ထွေးနေရတာမျိုးလေးတွေ့ရပါတယ်အဲ့တော့အဲ့ဒီအင်္ဂါသားသမီးတွေကိုဆရာမပြောချင်တာလေအဲ့တော့ဒီတစ်ပတ်အတော်အတွင်းထဲမှာဇီးသားလေးနဲ့တရားရှင်လုံးပရိဇီးသားမရှိတဲ့သူကလည်းမိမိလက်ရှိစိတ်နေတဲ့ကိုအဲ့လိုတိတ်ကြည့်တင်ထားတဲ့ပရိဆိုရင်လည်းပဲစိတ်လို့ရပါတယ်သို့တော့ဇီးသားပိုကောင်းတယ်အဲ့တော့ဒီတစ်ပတ်အတော်တွင်ထဲမှာစိတ်ရမယ့်ဂါထာလေးကဘဂဝါဆိုတဲ့ဂါထာလေးကိုနေ့စဉ်ပုံမှန်၅ဘတ်၅ဘတ်ပုံမှန်စိတ်ပေးခြင်းအတွင်းအင်္ဂါသားသမီးများကိုဖြစ်ခြင်းရဲ့ရည်ရွယ်ချက်တွေအားလုံးအတိုက်ခိုက်တွေကင်းကင်းအန္တရာယ်ကင်းကင်းဘေးရှင်းစွာဖြင့်ဆက်ဆက်ရအစဉ်ပြေအောင်မြင်မှာပဲတွေ့ရပါတယ်ရှင်အခုတစ်ခါဆက်လက်နားဆင်ရမှာကတော့ပုဒ်ထူသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြအောင်ပါခင်ဗျာလက်ရန်ရှယ်ယာလေးလေးလုပ်ပေးခဲ့ဖို့လေးစားစားပန်ကြားလိုက်ပါရခင်ဗျာဘုဒ္ဓဥဒ္ဒသမီးတွေအတွက်တပတ်စာလေးဟောပြောပေးမှာပဲဖြစ်ပါတယ်ဘုဒ္ဓဥဒ္ဒသမီးတွေလက်ရှိအနေထားမှာလေမိမိလုပ်နေတဲ့အယောင်ဝယ်တွေကုန်တွေဆုံးရှုံးထွက်တယ်ဂရုစိုက်ပေးပါနောက်တစ်ခါကျတော့နေရထိုင်ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမလိုအပ်ဘဲနဲ့စကားပြောရတတ်ပါတယ်ဆိုင်ကန်းနေရအလုပ်နေရအဲ့လိုနေရတွေနဲ့ပတ်သက်တာအိမ်နေရအဲ့လိုနေရတွေကိုအကြောင်းပြုပြီးတော့မှမလိုအပ်ဘဲစကားတွေပြောရတတ်တယ်ဒါပေမဲ့ကိုကတော့အနိုင်ရရှိမယ်အဲ့ဒီလိုပြောဖို့ကြုံလာပြီဆိုရင်လည်းပဲမလိုအပ်ဘဲပြောနေရတဲ့အခါကျတော့ခေါင်းရှုပ်တယ်စိတ်ရှုပ်တယ်အဲ့လိုအာရုံနောက်ဆရာလေးပေါ်နေတတ်ပါလေဥစ္စာပစ္စည်းနဲ့ပတ်သက်တဲ့အကြောင်းအရာတော့မိမိအနေနဲ့တံမိုးကြီးတဲ့ပစ္စည်းတွေထွက်တတ်ပါလေအဲ့တော့ကားနဲ့ပတ်သက်ပြီးတော့ကားရှိတဲ့မိတ်ဆွေတွေဆိုရင်ကားနဲ့ပတ်သက်ပြီးတော့ငွေတွေကုန်တတ်တယ်စက်ပစ္စည်းကိုအကြောင်းပြုပြီးတော့ငွေကုန်တတ်တယ်ကားမရှိတဲ့သူကအိမ်မှာရှိနေတဲ့လျှက်စက်ပစ္စည်းတွေနောက်ဆုံးမီးလုံးအသေးလေးကျွမ်းတာစားအဲ့ဒီအတွက်ကိုပတ်စံနေတောက်လျှောက်ကိုကုန်နေတတ်ပါတယ်နောက်တစ်ခုကကျတော့ဆက်ပစ္စည်းတွေတစ်ခုပြီးတစ်ခုချိုးရင်းတတ်တယ်ဒါလေးကိုစိုက်ပေးပါအဲ့တော့ဆက်ပစ္စည်းချိုးရင်းပဲဆိုတော့သွားတာလာတာလေးတွေကိုသတိထားပေးပါမတော်တဆခလုတ်တိုက်ပြီးတော့ဆက်ပစ္စည်းနဲ့ပတ်သက်ပြီးတော့ထိမိခိုင်းမိရှာမိတာမျိုးလေးတွေဖြစ်တတ်ပါတယ်ဒါကိုဘယ်လိုစိုက်ပါနော်မိတ်ဆွေကံဆရာသမားကံမိမိကိုမကူညီနိုင်သေးပဲနဲ့မိမိကိုပေါ့နော်ဟိုမကူညီနိုင်တဲ့အပြင်အပြစ်တွေပြောတာအပြစ်မြင်တာဒါမျိုးလေးတွေခံရတတ်ပါတယ်ဒါကိုဘယ်လိုစိုက်ပေးပါအိမ်နဲ့ပတ်သက်ပြီးတော့လည်းအလွန်အလွန်ကိုစိတ်ရှုပ်ရတတ်ပါတယ်အိမ်ပေါ်မှာစိတ်တိုင်းမကြတာအိမ်နဲ့ပတ်သက်ပြီးတော့ကိုကတခုခုကိုလိုချင်တယ်တောင်းတနေတယ်အဲ့ဒါကိုအိမ်ကမလုပ်ပေးတာဒါမှမလို့ချင်လဲအိမ်ကိုကိုကပြန်မလုပ်ပေးနိုင်တာအဲ့ဒီလိုအကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ခေါင်းတွေရှုပ်စိတ်တွေရှုပ်နေရမယ်ထင်ပါတယ်
ไอ้ยาวเวลูกแกไม่ดูดีสวยดีจะไปดูดูเนี่ยมาไอ้เนี่ยปัตตาบีดอกยาวเวลีน่าวนี้เด็ดเด็ดเปียเด็ดไปเลยสายงานดีอันเนี่ยปัตตาบีสวยแล้วแบบไม่รู้อะไรเนี่ยมีสายงานตัวกูสายงานกูว่าไปเชื่อสวยงานอะไรตัวสวยสายงานพี่นี่บีผมมาพี่นี่เด็กเข้ามาสายงานธรรมดาไม่เป็นไรนะงูที่เนี่ยปัตตาบีดอกไอ้ลุงไม่เป็นไรลุงอายุนี่น่าวาระ ไอ้สุ่ยเลยกว่าเองหาธรรมะเดียวกว่าภาษาไม่ยากหรือกว่าสิ่งนี้อะไรเราบอกดูตาธรรมีดีสังเกตดีอะไรเงี้ยเองแค่เนี่ยปัตตาบีโร่เจ้าพี่บีโร่เอ็มแต่มาสิ่งที่ชุดที่นี่ยังไม่ดูยามาเนาะเอาเลยเงี้ยตาธรรมีเนี่ยปัตตาบีโร่สิ่งที่ตาเสียริจ้าบาลีไม่ไอ้เราไม่มีเสียดีมาไม่เอาไปเนี่ยยังวิมาชีเดเอาเลยเงี้ยตาธรรมีนี่กูมองธรรมะเนี่ยปัตตาบีโร่ชีเดสุ่ยเลยไม่ ยาบุชิบารีทำมาไม่ค่อยเลยเว้ยมีปากการีพี่เรามาเอาเลยเงี้ยตาเนี่ยใช้ยาวดีเลยค่ะกูจะพัดด้านหน้านี่พี่เรามาปังวูปีบุตรุ่ดด้วยชีวิตเลยกิสามาทำยังไงส่วนมือเล็กเส้นพี่เลยนั่นก็จะเราเพ่กิสามาส่วนเส้นพี่เลยลุดูยาเลยเนาะเช่นอันนี้ก็ยุ่งใส่พี่บ้าเช่นแต่แค่อีน้องเฉลี่ยชีบารีมาลูกเอฟเฟนเนี่ยกูอับยี่มีน่ะยูนีน่ะมาลูกมูดีดีพี่ดีด่าไอ้ลุงยูจ้องชีจ้องชาพี่เราข้างจะไปเดาเกี่ยวใส่พี่บ้านเนาะอ่
ဒါဆိုရင်တော့မပြတ်တော့ဘူးเนาะအိမ်အောင်ကြီးနဲ့ပတ်သက်ပြီးကြည့်လိုက်တဲ့အခါမှာမိမိအိမ်အောင်ဘက်ရဲ့အကြီးအကဲတွေကနေပြီးတော့မှအဲ့လိုမျိုးအုပ်ဆိုးထားတာကြီးဆိုးထားတာစကလုံးဆိုရင်လည်းပဲဖုံးလွှမ်းထားတာအဲ့ဒီလိုမျိုးကိုယ့်ရဲ့ဒီအိမ်အောင်ဘက်ကဒီသူ့ရဲ့အပေါင်းအပါဆွေမျိုးဒါမှမဟုတ်ချင်းလည်းအကြီးအကဲတွေရဲ့စကားတွေကိုနားယောင်ပြီးတော့အိမ်အောင်ကြီးမှာတစ်ခုပြီးတစ်ခုဆိုတလိုမျိုးစိတ်တွေဒါရှုပ်ထွေးရမှာပဲဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ကြည့်တဲ့အခါမှာကျမ်းမာရေးဗျူးဆိုင်ပေးပါဘာတွေဖြစ်တတ်တာလဲဆိုတော့ကိုလက်နာကျင်ကြိုက်ခဲတာကိုလက်မအီမတာဖြစ်တာဘာလို့အဲ့ဒီလိုဖြစ်တာလဲဆိုတော့အင်မတန်ပင်ပင်ပန်းပန်းအလုံးလုံးလိုက်လို့ခန္ဓာကိုယ်ကြီးကိုညှင်းဆဲလိုက်လို့ဒါမှမဟုတ်လို့ချင်းအေးပတ်လို့အဲ့ဒီလိုအကြောင်းပြုပြီးတော့မှကိုလက်နာကျင်ကြိုက်ခဲတဲ့ဝေဒနာကိုခံစားတတ်ပါတယ်ညှင်းချမ်းမှုအေးချမ်းမှုကြည့်တဲ့အခါမှာဒီတစ်ပတ်အတွက်တော့ရောက်ရခန့်နေဦးမယ်စိတ်တွေပူပန်နေရမယ်မောပန်းနေရအောင်ပဲနောက်ပြီးတော့ကိုလူအပ်နေတဲ့အရာတွေကိုရှာဖွေနေရအောင်ပဲလို့တွေ့ရပါတယ်။ကံနဲ့ပတ်သက်ရင်တော့ဒီတစ်ပတ်ထဲမှာဘုဒ္ဓဟူသားသမီးတွေဟာခွန်တလုံးကိုအပိုင်ကန်ပြီးတော့ထီတို့ကန်ဆန်းမယ်ဆိုရင်ထီကန်အားလည်းကောင်းနေမှာပဲဖြစ်ပါတယ်။ကံနဲ့ပတ်သက်ပြီးတော့အလွန်အကျွံတော့မလုပ်ပါနဲ့အဲ့တော့ဖြည်းဖြည်းနဲ့မှန်မှန်လေးသွားတယ်ဆိုရင်တော့အဆင်ပြေပါလိမ့်မယ်။လက်လာဘက်နဲ့ပတ်သက်ရင်ဝင်လာတဲ့ပတ်စံဟာတောက်လျှောက်ထွက်ဖို့ကအဆင်သင့်ဖြစ်နေပါတယ်။ဒါကြောင့်မိမိလက်ထဲမှာငွေမစုမိဘူးလို့တွေ့ရပါတယ်နော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာတွေရှိလဲတဲ့ဘာမှပူပန်စရာထူးထူးမတွေ့ရပါဘူးအားလုံးဟာသူ့အလိုလိုအစဉ်ပြေသွားမေးအားလုံးဟာသူ့အလိုလိုပြည့်သွားမေးပြည့်စုံသွားမေးလို့တွေ့ရပါတယ်အဲ့တော့တခုပြောချင်တာဗုဒ္ဓဦးသားသမီးမိတ်ဆွေတွေဒီတစ်ပတ်မှာအရဟံကိုနေ့စဉ်ခုနှစ်ပတ်နေ့စဉ်နေ့တိုင်းမှာပုံမှန်ပရိသေပေးခြင်းအတွက်မိမိလိုအပ်နေတဲ့အရာမှန်သမျှအလုံးစုံပြည့်စုံပြီးတော့မှကုညီမိတ်သူတွေပတ်ဖို့မဲ့သူတွေပေါ်လာမှာပဲဖြစ်ပါတယ်ရှင်အခုတခါနားဆင်ရမှာကတော့ကြာသောပြည်သားမိများအတွက်ဟောစာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးသွားကြပါလိုင်းရရှယ်ယာလေးလည်းလှုပ်ပေးခဲ့ကြပါလို့လေးကြာသောပြည်သားမိတွေဟောပြောပေးမှာပဲဖြစ်ပါတယ်ရှင်ကျေးဇူးများတင်ပါတယ်ဆရာမအခုလိုချစ်ပြီးတော့ချီးမြှောက်တဲ့မိတ်ဆွေတွေကိုနေရသားသမီးအားလုံးကိုလည်းပဲဆရာမအထူးပင်ကျေးဇူးများတင်ပါတယ်ရှင်ကြာသောပြည်သားမိတွေဟောပြောပေးမှာပဲဖြစ်ပါတယ်ကြာသာပြည်သားသမီးကြီးဒီတစ်ပတ်မှာကိုလို့ရတဲ့အလုပ်တွေအရန်ကိုဇယ်ဆက်တယ်လို့များပြားပြီးတော့မှအလုပ်တွေမှာပင်ပန်းနေပါလိမ့်မယ်တခုပြီးတခုဆိုသလိုအလုပ်တွေဟာလည်းရှုပ်နေပါလိမ့်မယ်ဒါပေမဲ့အဲ့ဒီရှုပ်နေတဲ့အလုပ်တွေဟာငွေကြီးနဲ့ပတ်သက်ပြီးတော့ငွေရတာကနင်းနေအလုပ်ရှုပ်ရတာများများအပိုလုပ်တွေကိုတောက်လျှောက်လုပ်နေရတာမျိုးပဲကျုံ့ရတတ်ပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ပြီးတော့ငွေကြီးနဲ့ပတ်သက်ပြီးတော့လည်းပဲတောက်လျှောက်အထွက်တွေကျန်းနေပါလိမ့်မယ်အဲ့တော့အဲ့လိုအထွက်ကျန်းနေဆိုတာတချို့သားသမီးကိုဒီပညာရည်နဲ့ပတ်သက်ပြီးတော့မှတင် जा လို့ငွေကုန်တာတကြောင်ဒါမှမဟုတ်လို့ချင်းအင်းရဲ့မိသားစုနဲ့ပတ်သက်ပြီးတော့မှဒီမိသားစုရဲ့လူရင်းစန္ဒတွေကိုဖြည့်ပေးဖို့ငွေကုန်တာတကြောင်ဒါမှမဟုတ်လို့ချင်းအလှအတန်းအတွက်ကိုလှုပ်ဖို့အတွက်ကိုငွေကုန်တာတကြောင်အကြောင်းမျိုးမျိုးကိုပြုပြီးတော့မှအလှတော့လျှောက်ငွေကုန်မယ်လို့တွေ့နေရပါတယ်မိတ်ဆွေဆရာသမားကံအကူအညီကောင်းတွေရရှိပါလိမ့်မယ်မိတ်ဆွေကလည်းရန်ကောင်းပါလိမ့်ဆရာသမားကံလည်းကောင်းပါလိမ့်ရှင်ကူညီမဲ့သူတွေတယောက်ပြီးတယောက်ဆိုတော့ပေါ်လာပါလိမ့်မယ်
इन्हें बताएँ ये ना मम्मी को इंगा तो कुबे तो कुछ होता लो ओ पूजा रा बोनो इंगा लुड़े आ पूजा रा ना बिलो को वाले इंगो पूजा रा इलो पूजा मुले रे जामोलो इन्हें बताएँ ना बाप इले मुले रे सामेजे मुले रे जोंगा डे पारे अवले गे दादा तो मी स्वयं जीगु मामा ने बताएँ कुनी गांव ठाउ पैंगाउ लेरी को याशी मावे पे पारे ये अन्य लोग हमें शिवांग से ये अन्य के मारे ये अन्य के ने अपने को मिमी उपनी में तुरी पैबो में तुरी ठप्पा में तुरी बोला वाले में अच्छा लुजी अजी के का मिमी ये जारू के सा अलू के सा निया ठंगे के सा ने पता पिरो ले बे अच्छा हम प्यू पिरो माता उस शॉक का आ काउंट आमा पे पे पारे अच्छी ने पता पिरो अलूंगो ये में टाइम ये ना पुला वाले में अच्छी कैं काउ मारे इनो ही ने पता पियो ले इनो ही अच्छू को कंगाऊ ने बारे जब माई ने पता है ना क्यों सही बा भाई फिर डले सुरो असा इनारा असा बजीरा असा मामारी साले मीरा ना पियो ऐ सारी में मैं साबी भाई दी पुआरी रा भाई ढे मानी लो मगाऊ ना अरा म्यूरी निचों आ जाए ยิ่งจะมูจีเด็กค่ะมันยิ่งจะมูเรียวชิลามเป็นพี่ปารีมิมิจิวมาจ้างเกี่ยมันยิ่งจะมูเรียวลาบาลีเป็นเสียชีวิตกันในเนสเซอรี่ดอร์เนมาร์โรมาจ้างเกี่ยมันยิ่งจะมูเรียวลาบาลีเป็นยิ่งจะมูเรียวลาเกลีบ้าคู่บ้านนี้จะคุยที่คุ้มสุดรู้เสียชีวิตมาปูบันเดียร์รามิวตุยเนียบารีแค่ในประเทศที่ดูกันสนุกดูมิสุยจะทำให้ตาดมีดีกันหรอที่จะเป็นมังงาดลงไปกันมิโดที่ดูกันสนุกสุยที่กันอะไรก็หนีมาเป็นพี่ปารี เราแก้วเจ้าพี่พี่เราหุ่นดีเลยสุดเลยบอกเลยเวลาบาลีไม่และลาบานเนี่ยปัตตาเดอุซ่าเวลาเรื่องหุ่นดีค่ะแบบนี้เพื่อนเนี่ยอุปมาโก้แต่อุปมาตัวพี่เราลูกเอลูอตงเตตัวเรียบเพื่อนเดอเราเพียวหน้ามองหูลูกเอลูอตงเตตัวเราแล้วเจ้าแก้วเนาะเพื่อนเมื่อที่วันจะพักประมาณเราลูกเอลเดตัวเจ้ามือลูกหุ่นจีเนี่ยปัตตาพี่เราคู่ท้าเจ้าท้าลูกเจนูท้าลูกเดท้ายาชีตัวเรียลูกมือดีตัวยาบาลีอารมณ์เนี่ยปัตตาพี่เราคู่เพื่อนเสียบาลีชีเล
lanjut luci luki bojin, mimi luki dia luki liri ma tu dah baca ni biro ma, kuku si dehane biat dehane tanda ni, alu pan bojin kunci jenis le, yali utui siapa hari, alu, jangan hari dah demi mesuiri ku, siapa ka jadi yali le kupi je mari, beri siapa, alu siapa beri ka jaro. Tu kedua sura kata liu ni sempoh men cawat beri sebiba dia silam beri ni men dah cawat men lihat sebiba apa atau tu kedua sura dah cawat sebiba jenpi mimi luai senari mimi kekhen ni dek cawu yali dek mimi naun ni si dek cawu yali dek ego cawu biro masih pemain nuan ni dek kisah jadi alu sebi amian tau faham tu ya barai si. Aku dah faham selain nasi yang makan lo, jadi kami ada hotel ni berapa lah? Kamu ya, selain bi nasi bi dua jawab, kamu ya, layan si hari ni lebih gajah baru, lezat atau penjara lagi lah, kamu ya, tahu jadi kami ada apa? Tahu jadi kami ini berapa sahaja selain lebih hobi apa berapa berapa sih? Tahu jadi kami ini di depan mah, mimi bau belok lo. Yang mana betul dah, yang mana orang pun lain bay, alu kainnya betul biar lebay, alu titi pun lain bay, alu lu jenis bay suri lebay, alu yang si bay, alu yang si dia kamera sah kangkang, ni yang kangkang, alu kangkang ni kau tuh si bay lu, ikan ni bay mampu biar ni bari. Oh sah bisin ni betul ye, no, dalam sini ni mula mula ni mula ni bay, yang biar mampu lah deh, di dua jam mulu, di ngui jenis betul dek isah yang kali ni mampu ni dah deh, lu tuh ni ya bari. Mesui sejauh mana, apaun tingkan, yang uka mari, mimi lalu dia re, lalu keliru mah, tu dewaga, mimi meter de, yali dalam biaya ni biro mah, pima biro mah, kunyi biro mah, temyau apaun tingkan, pi metu ni, nyai tu ibu si bari. Ini betul ya, no, lalu baca mulai de, dekubi dekusur dulu, cuma de bari, tapi meti ji mama ramah bau, titi mama lidi berpi bari. Awalnya kita jigo mohon mas swimu tadi ni pada dah, biro di swimu tadi ngoh jumpu biro, oh pi di dia yari, hari alam makan kau mari, tu dole be, jika dua solo ceno, sejak malu, sejak puan ni ada bono, aku makua payu, wujud ni pada biro, lebih jenai, hari kisah ni asam biru, nama mulu jenai, mungkin u, kuang wujud ni pada biro, lebih jenai, hari hari asam biru, ram mungkin malak kekai di dia, ku malak kekai di dia, hari lumiu di dia, oh pi ni ada bono, taro. Eh, bawa aku cuci biru sahaja je ni, jom yali ham. Mepi tiri, susu dan mikir itu ya barai.
Yang ini dah kaya keliru kayu saya bila, yang ini sural ini turu warga mimiu alu nama piada, bahu mahade sesuai biasa kan ada, ada liru kayu saya bila no. Cina pada bila, cedu mian di de, mesuiri cedu ati yada pare, cedu si bida tu dia no, cedu ne turu, tayarai kiri deku tua vali me, piabu hilai tua de pare, inau si mesuiri dua karo, mimiu inau ini ma, kau do piang le cini, tuat tua mesuiri nama kiri deku le tu ya pare. Jamai ne pada bila, sujo mesi bahu, dahbe me, kalau day dah, jamai kiri saya bila, belu kalau day dah le sura. Takuku asam madwara. Tapi mulu je lah. Takuku ayamyo, lalu lagi lah dia usah madwara. Adi lo nihai madapo. Nihai madwara kita itu jamalu jamai ni nengi cuci ada pare. Dah mesui jam si bau. Ni jamu ciri kama. Mimi siu ni jamu ni jam si lama berpi pare. Mimi kurang alai. Adi ni jamu ko lula ni dia kita itu jamalu. Pose ye suai jamalu. Macam kama ejan jini, ni ejan jini, tayan jini. Mimi siu jam si lama berpi pare. Kena pada video tido kanser lalu mesuiri di depan mata tunggu dalam apa yang kami do tido kanser mesuiri di kan ala kau ni mabek cepari kencang mui mui labu siri kencang lodi jaru jada video je lasa tu video jara damu di tu ya bari lelapan kena pada video wenla meset tete ba atau mungkin juga ada kisah yang ha cili nong di tu ada bersih tu do awam do mabek tu awam tu tu ya bari. Alu ne pada video puan siapa bapa mesi bahu, puan siapa kau ne barang tesis saja malu bu, puan muri halai kencing tua teru, kalau awam juga jekli ada kubi tu kusu teru, daya cinc mu, sebi awam yang mesurat nama kiri tu ya barai si. Agur kah selain nasi yang makan lo, selain dal mi mian tu, hotel ni berapa, kamyah selain nasi video jawab, kamyah. Layan saya ni le, lebih kerja baru lihat zaman yang jalan baru. Kamu yang seni dan ni mian zaman. Seni dan ni baru, aku kebaca. Aku seni dan ni dia hobi apa yang baru kita baca. Seni dan ni ni lagi jenis mana? Lo logo kan ni kau mari ni. Nampu lo lomba pada dah, yang mana pada dah. Lomu yang wari kaum biro yang mana wari ni bukan malai me, mimi luju ni tu aku ini ku yasi pensi yang mabe kepari. Usah bisi ni pada ye no, shui temuji bisi yeranari piau depari, tua depari, ero tua de sura ni ama atau lulu tua tua ye no, jamu hobi, atama bi piau tua de sura no, songsong depari, dah jauh gayu saya bila. Mesuhi kan orang jilai dia kama, dekai yang jia barai sura mesuhi kan, nampu jauh dahana tu terbari, tapi boleh lebih banyak yang terbari, dahli ugu saya bimano. Ini pada ye no, ini dering kau ni jah dete, ini pada biro pujian siya, ini gua jang biro kisah, ya macam ya langsung sebi awam yang mabe tu ya barai, ini yang walau gaya ni duri, ini gaya jenis duri. Ini pada biro pujian momen jenis duri, ini sah dulu duri, di depan he macam ni bawa, ini pada biro ahli kau ni barai me. Awalnya kita semua dah temui dia dua buku banyak depari, erodi ka buku banyak dek cawang ya ha, cemai dia dua buku banyak depari, dah cawang mulu cemai dia view, awalnya kita dah temui ni ku mau nama semua dia ku view saya bila, siapa ni yang long wa masih bau sih, cie ni pada ye no, oh mimi ku, cedu apa no, cie lu itu ara, pi cie ma itu ara, arali kita depari, ini pada bisu ye no. Tu mian aja, awalnya ni dah aja, tapi mau dah demi aja, tapi mau design aja. Ayo tu mian ni aja mulu, ayo ini noy ma, amie kerawak sali ni, pi cepat aja, dahulu gigi saya bila. Jemai ni pada video susu wa bahu ma betul ya bahu, adi kalau bahdayi ko kubu video malu ba, bahdayi malu polo kena leseru. Di atas shulan jang bono, atas shu agang ang video je, atas shule kama, mimi ni ni sedi, jinu huri, mui ni pada video laba pun ni, ayo. Lanjut ni, buat dua ang, buat dua dua ang, adik dia memang lupa. Lepas ame adik dia ajar oh, kuah yang kau yoi belum dah orang nama be, ni si pun melukut dua adik dia. Arab balai soi, ni si ni dah ma payah si mu tau doi, tungjing amian lebi ba, mana dekah ni ke dekah, ni ada dekah pun mel tau doi tungjing lebi ba. Nalgu ajar oh, ay tau doi lelai ma le sudah ama ka, di Mian suap yang jengkol, mian jenis dekwa yang nasi itu mian bau nu ah, tau doy songkal nu, kuat tu ajuwa jang, tapi roti ini macam ni, tapi roti pucen tu ya alu ni di lebe, ini cencen ni wen lah macam ni, tapi roti kanzani ya de,
ဝေဒနာရှိတယ်ဆိုရင်ဝေဒနာပေါ့ပူပန်ဆရာရှိတယ်ဆိုရင်ပူပန်ဆရာပေါ့ဒီပူပန်မှုတွေဟာအလုံးစုံအေးချမ်းငြိမ်းချမ်းပါစေဆိုပြီးတော့မှထံကတိုင်းကြကြမန်ကတိုင်းကြကြစူတောင်းတက်တယ်ဆိုလို့ချင်းအဲ့ဒီကိစ္စရဲ့တည်းအလုံးစုံပြည့်စုံပါပဲဖြစ်ပါတယ်ငြိမ်းချမ်းမှုတွေမိမိစီကိုမကြခင်မှာပဲဝင်လာပါလိမ့်မယ်။ငြိမ်းချမ်းမှုလည်းဝင်လာသလိုအေးချမ်းမှုလည်းဝင်လာပါလိမ့်မယ်။စိတ်ချမ်းသာစရာအကြောင်းတွေလည်းပဲသတင်းကောင်းတွေလည်းကြားရတတ်ပါလိမ့်။အောက်လည်ငယ်သားသားသမီးတွေကြီးကနေပြီးတော့လည်းငွေထောက်ပံ့နာနောက်ပြီးတော့ငွေပေးကမ်းနာဒါမျိုးတွေလည်းကျင်းဝတတ်ပါလိမ့်။ထီထိုးကန်ဆန်းလို့သူမိတ်ဆွေတွေတစ်တလုံးအောင်ပိုင်ကန်ပြီးတော့ထီထိုးကန်ဆန်းပါဒီတစ်ပတ်တည်းမှာထီကန်အားကောင်းပါလိမ့်မယ်။ကန်နဲ့ပတ်သက်တဲ့အကြောင်းအရာကိုလည်းပဲငွေတွေဝင်လာဖို့ရှိပါတယ်။မိမိလုပ်ချင်တဲ့အရာမှန်သမျှလည်းတဖြည်းဖြည်းချင်းဆိုသလိုလုံဆောင်ရမှာပဲဖြစ်ပါတယ်လူရင်စန္ဒတွေပြီးမြောက်ပဲလုံရမယ်လုံခွင့်လည်းရရှိမယ်လို့တွေ့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးအလွန်ကိုအင်မတန်ကိုလက်လာပါပွင့်လန်းလာမယ်ဒီမိတ်တွေအများကြီးတွေ့ရပါတယ်အယောင်ဝေဒီကောင်းမယ်ရောင်းပန်းဝေပန်းတွေပွင့်လန်းမယ်ပြောစုရေးရာကိစ္စအဝဝတွေအစဉ်ပြေအောင်မြင်မယ်အာဆက်ရှာဆက်တွေကောင်းမယ်သူတစ်ပါးကိုကိုကဒီပြောဆိုရေးရကိစ္စပဲဖြစ်ဖြစ်ကိုမိသားစုပြောဆိုရေးရကိစ္စပဲဖြစ်ဖြစ်အလုံးစုံပြည့်စုံမယ်အာဆက်ရှာဆက်ကောင်းနေလို့တွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာဘာကိုမှမတွေ့ရပါဘူးအဲ့တော့မိမိစီမှာအရင်တော့အဟောင်းပေါ့အဟောင်းဆိုတာကရစရာရှိတဲ့ပတ်စံတွေနှစ်ချို့တည်းပြီးမရသေးတာအဲ့ဒါတွေအဟောင်းတွေပြန်ဝင်လာဖို့ရှိတယ်နောက်တစ်ခုကကျတော့ငွေဆုံးသွားပြီလို့တတ်မှတ်ထားတာမထင်မှတ်ဘဲနဲ့အဲ့ဒီလူကတွေ့ပြီးတော့မှကိုယ့်ကိုပတ်စံသူအစဉ်ပြေလို့ကျေးဇူးတင်တဲ့အကြောင်းပြောရင်းနဲ့ပတ်စံကိုယ့်ကိုလာပြီးတော့ပေးတာအဲ့ဒါမျိုးလေးတွေတောင်တွေ့ရဖို့ရှိပါတယ်ဒါကြောင့်စနေသားသမီးတွေအလွန်အလွန်ကိုကံကောင်းပါတယ်အဲ့တော့ရေဒီယာအနေနဲ့ထူးထူးထူးတောင်မလိုပါဘူးအဓိကတော့နေစဉ်တောက်တော်ကြီးကို၃ချိန်လဲပေးခြင်းအတွက်ကံအားလည်းကောင်းနေသလိုဉာဏ်အားလည်းကောင်းနေသလိုလုံးသမ ्या အရာအလုံးအစင်ပြေအောင်မြင်မယ်လို့တွေ့ရပါတယ်ရှင်ညတို့ရဲ့မိတ္တကချက်တွေကနေကျွန်တော်တို့မိတ္တကချက်တွေကျွန်တော်တို့ရဲ့မိတ္တကချက်တွေအားဆိုဒီဟောသမ ्या ကိုပူဇော်ပြီးပြဆက်မှုတွေကျေးဇူးများ